ဓာတ်ရိုက်ထုတ်လွှင့်နေစမှာဖြစ်ပွားခဲ့တဲ့ဟာသားဖြစ်ရက်တွေနဲ့မထော်မနှမ်းဖြစ်ရက်များရုပ်ရှင်တွေနဲ့ဓာတ်ရိုက်ထုတ်လွှင့်တဲ့အစီအစဉ်တွေကြားမှာအဓိကကွာခြားချက်ကတော့ရုပ်ရှင်တွေရပြန်လည်ပြုပြင်လို့ရပြီးဓာတ်ရိုက်လွှင့်တဲ့အစီအစဉ်တွေကပြန်လည်ပြင်ဆင်လို့မရတာပါဒါအပြင်ရုပ်ရှင်တွေကအဖြစ်ပြက်တွေဟာသားတွေဒလွဲဖြစ်ရက်တွေအများစုကဇလန်းရဖြစ်ပွားနေတာဖြစ်ပြီးတော့ဓာတ်ရိုက်တင်ဆက်မှုအစီအစဉ်တွေမှာဖြစ်တဲ့ဖြစ်ရက်တွေဟာသားတွေကအများအားဖြင့်တော့မတော်တဆဖြစ်လာကြတာများပါတယ်ဒီအဖြစ်တွေကိုကြည်ချင်းအားဖြင့်ဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်တွေအကျိုးတင်ပြင်ဆင်ထားသလိုအမြဲတမ်းဖြစ်မလာနိုင်ပဲတခါတရံမှလည်းအလွဲတွေနဲ့ကြုံတွေ့ရနိုင်တယ်ဆိုတဲ့အကြောင်းအရာကိုတတ်သိပြနေတာပါဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်မှာဖြစ်ပွားခဲ့တဲ့ဟာသားဖြစ်ရက်တွေမထော်မနှမ်းဖြစ်ရက်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗီဒီယိုလေးကိုမစတင်ခင်ပါကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်သွားပေးဖို့မမေ့ပါနဲ့ခင်ဗျာဒီ VC season တစ်ခုခုကိုတင်ဆက်တော့မယ်ဆိုရင်နောက်ကန်ရှူကင်းကောင်းကောင်းတစ်ခုကိုရွေးချယ်ထပ်ဖို့လိုအပ်ပါတယ်ဒါတွေမကပဲနောက်ကန်ရှူကင်းမှာကလအုပ်တစ်ကောင်းရှိနေမယ်ဆိုရင်တော့ဒီလိုမျိုးနေရာမှာရိုက်ကူးရေးကိုလုံးဝမပြုတ်လို့သင့်ပါဘူးအကြောင်းရင်းကိုပြောရမယ်ဆိုရင်တော့ဒီသတင်းတောက်မလေးကိုပဲကြည့်လိုက်ပါသူဟာကလအုပ်ရှိမှာရိုက်ကူးရေးပြုတ်လို့မိတာကြောင့်ကန်ဆိုးတဲ့နေ့တစ်နေ့ကိုပိုင်ဆိုင်ခဲ့ရပါတယ်ရိုက်ကူးရေးလုံနေတုန်းမှာပဲကလအုပ်ကသူမရဲ့စပင်ကိုစားစရာအမှတ်နဲ့ဝါးစားခဲ့တာပါကလအုပ်တွေကတတော်ကိုဆိုးတဲ့တတဝါပါမြင်မြင်သမျှအရာကိုစားစရာအမှတ်တွေကိုဝါးစားပြစ်ချင်နေတာပါဒီဖြစ်ရက်မှာတော့ရေကူးကံမှာရေကူးဖို့လုပ်နေတဲ့လူတစ်ယောက်ကရေကူးကံမှာတည်င်းစီစဉ်လာရောက်ရိုက်ကူးနေတဲ့အတွက်အတော်လေးကိုအကြေမနက်ဖြစ်နေပုံပါသူဟာတည်င်းတည်ဆက်နေတဲ့တည်င်းတော့မာလေးကိုရေထဲကိုတွန်းချလိုက်ပြီးနောက်မှာရေမောပျော်ရှင်စွာနဲ့ခက်ဝဲဝဲကိုပြေးထွက်သွားခဲ့ပါတယ်ဒါကိုကြည့်ချင်းအားဖြင့်ရေရခက်ငိုရခက်ဖြစ်နေတာကတည်င်းတည်ဆက်သူနဲ့ကင်မရာမန်ပါပဲတည်င်းတော့မာလီကရေကန်ထဲကိုပြုတ်ကျသွားတဲ့အချိန်မှာတည်င်းတင်ဆက်သူရဲ့ဗစက်အဟောင်းသားဖြစ်သွားပုံကိုကြည့်လိုက်မယ်ဆိုရင်တော့သူကတော်တော်လေးကိုအံ့ဩသွားတာကျွန်တော်တို့ခံမှန်းကြည့်နိုင်ပါတယ်။ဒေဂျာတာတစ်ခုကတော့ TV ဖန်သားပြင်ပေါ်မှာကြည့်နေတဲ့ပရိသတ်ကလည်းခွက်ထိုးခွက်လန်ရင်မောနေမှာဒေဂျာပါ။ဒီမိုးလေးဝတ်သားတည်င်းကျင်ညာသူကတော့ပရိုဂျက်တာမှာထိုးထားတဲ့အပူချိန်တိုင်းတာချက်ကြောင့်ရေကျင်စိတ်ကိုမျိုးသိပ်ပြီးဂျိုးစားပန်းစားနဲ့တည်င်းတင်ဆက်နေရပါတယ်။သူမတော်တော်လေးကိုရေကျင်စိတ်ကိုထိန်းထားရမှာအသေးကြပါတင်းတို့ပဲစဉ်းစားကြည့်ပါရာသီဥတုအပူချိန်က980ဒီဂရီတောင်ရှိမှတော့ကျွန်တော်တို့တွေဘလို့မှအသက်မရှင်နိုင်တော့ပါဘူးပုံမှန်အချိန်မှာနှာစီးချောင်းဆိုးဖြစ်တာကကိစ္စမရှိပေမဲ့ဓာတ်ရိုက်တင်ဆက်နေတော့မှနှာချီတာမျိုးဖြစ်တာကနည်းနည်းတော့ရေကျင်စရာကောင်းပါတယ်တင်းတို့ဝိုင်းပလင်းနေဖွင့်မယ်ဆိုရင် TikTok ပေါ်ကနီးလန်းတွေကိုအသုံးမပြုဘဲတမယိုးကျနီးလန်းကိုပဲအသုံးပြုသင့်တယ်ဆိုတာဒီဗီဒီယိုလေးကတတ်သိပါသူမကတော့အတက်ဆန်းပြီးဓာတ်ကိုရှော့တိုက်ပြီးပလင်းကိုဖွင့်လိုက်ပေမဲ့သူမထင်ထားသလိုအဖုံးဖွင့်မလာပဲပလင်းပဲကွဲသွားတာကြောင့်အရှက်ကွဲခဲ့ရပါတယ်။ဒီနမဲကြီး TV တင်ဆက်သူအမျိုးသမီးတဦးကနမောနမဲနိုင်ပြီးနမဲကြီးမင်းသမီးနဲ့လဝါချင်းရိုက်ရမှာမျက်နှာကိုရိုက်မိတာကြောင့်အလုတ်ပြုတ်ခဲ့ပူပါတယ်။မြန်မာနိုင်ငံကမီဒီယာတွေလည်းဒါမျိုးမဖြစ်အောင်သတိထားတင်ပါတယ်။စိတ်တူတက်တဲ့သူမျိုးနဲ့တွေ့ရင်တော့အတီးပါခံရနိုင်ပါတယ်။ဒီခွေးလေးကတော့ Life Flight နေတုံးမှာအစီအစဉ်တင်ဆက်သူကိုတေးနဲ့ပန်းခဲ့တဲ့အာကခွေးလေးပါ။တင်းနဲ့အပန်းခံရလို့လမ်းဖြန့်သွားတဲ့အစီအစဉ်တင်ဆက်သူကိုလည်းတင်မြင်တွေ့နိုင်ပါတယ်။အကယ်၍ကင်မရာမန်ဟာတည်တငယ်ချင်းဆိုရင်ဒီလိုမျိုးတင်နာဘူးထနေတဲ့အခိုက်အတန့်ကိုအမိရရိုက်ကူးထားမှအသေးကြပါ။ဒီဗီဒီယိုထဲမှာဆိုရင်တော့အစီအစဉ်တင်ဆက်သူဟာမင်းသမီးရဲ့ရင်သားကိုငေးကြည့်နေတာကိုကင်မရာမန်ကအမိရကိုပဲရိုက်ကူးထားခဲ့ပါတယ်။ဒီသတင်းထောက်ကတော့အပြောထက်လက်တွေကိုပို့ပြီးတော့သဘောကျတဲ့ပုံမှာသူကမုံတိုင်းပြီးတဲ့နောက်မှာဖြစ်လာတဲ့အပျက်စီးတွေနဲ့ရေကြီးလာမှုကိုပြောနေရင်လူတွေကမယုံကြည်မှဆိုတာကြောင့်သူကိုယ်တိုင်ရေထဲကိုစင်းချပြီးရေဘလောက်ထိနဲ့တယ်ဆိုတာတတ်သိပြခဲ့ပါတယ်ဒီလိုမျိုးတတ်သိပြနေရင်လည်းရင်းနှစ်ခံနီးတောင်ဖြစ်ခဲ့တာကြောင့်ဒီလိုလူမျိုးကိုသူတို့အလုပ်ကလာစားတိုးပေးတင်ပါတယ် Kiss Cam တွေဆိုတော့ဒီနိုင်ငံမှာမရှိပေမဲ့တခြားနိုင်ငံတွေမှာတော့မထူးဆန်းတဲ့အရာတစ်ခုပါဒီ Kiss Cam ပြကွက်မှာတော့အတွဲနဲ့တွဲကနန်းနေရင်းနဲ့သူတို့ရှိမှထိုင်နေတဲ့အတွဲပေါ်ကိုဗီယာတွေမှောက်ချခဲ့ပါတယ်ဒီအဖြစ်ကတော့နှစ်တွဲလုံးကိုအမှတ်ရစေမယ့်အဖြစ်ပဲဖြစ်ပြီးတော့သူတို့တွေတသက်လုံးတငယ်ချင်းအောင်ဖြစ်သွားနိုင်ပါလေဒီအမျိုးသမီးတရင်ထောက်ကတော့တရင်တက်ဆက်ဖို့ကိုနေရာရွေးရင်နဲ့အားလုံးတွေ့ရတဲ့အတိုင်းမှာပဲချော်လဲခဲ့ပါလေအရှိနောက်စင်ကျင်ပြီးမှဘာမဆိုပြုလုပ်တဲ့နေဆိုတဲ့တတ်တေတာတကလေးပါပဲဒီအစီအစဉ်တင်ဆက်သူကတော့မော်ဒယ်တဦးနဲ့ဓာတ်ပုံရိုက်ဖို့ကြိုးစားပေမဲ့သူမရင်သားတွေကသာအာယုံစိုက်နေမိတာကြောင့်အာယုံမပြတ်အောင်ရင်သားတွေဖုံးထားဖို့အတွက်လက်ကင်ဘဝတစ်ခုကိုပေးခဲ့ပါလေဒီလိုမျိုးရောက်လေရမှာနှာဘူးထတဲ့ကောင်တွေကတငယ်ချင်းအဖွဲ့တန်းလိုလိုမှာတယောက်ကတော့အမြဲပါပါတယ်။ဒီသတင်းတောက်ရဲ့သတင်းတင်ဆက်နိုင်မှုကတော့အကောင်းဆုံးအချိန်လေးကိုရောက်နေပြီးတော့လေပင်ထိရေနှိမ့်နေတဲ့အချိန်မှာဆက်လက်ပြီးတော့သတင်းတင်ဆက်မှုတွေပြုလုပ်နိုင်ပါသေးတယ်။ဒီနိုင်ငံရေးသမားနှစ်ဦးကတော့
LGBT စုံတွဲလို့ထင်ရလေအောင်များလက်ဆွဲနှုတ်ဆက်ပြီးမှခက်တီတီနဲ့ပဲလက်ပြန်မဖြုတ်ပဲအထဲကိုဝင်သွားခဲ့တာလားဆိုတာမင်းကုန်းထုတ်เสียပါကျွန်တော်တို့ရဲ့ Donald Trump ကတော့အားလုံးပြောစမှတ်တွင်ရအောင်ကိုဖြစ်ခဲ့ပြီးလေအဝတ်တစ်ချက်မှာခေါင်းကစပင်တူးကကြွတ်ကျသွားခဲ့ပါတယ်ဘလောက်တောင်ရဲရပြီးရှက်ဖို့ကောင်းတဲ့အဖြစ်လဲဆိုတာအားလုံးတွေးကြည့်နိုင်ပါတယ်ရောက်ကွင်းကားတွေကိုစီးတဲ့အခါမှာတတိထားဖို့ကိုဒီအဖြစ်ကမိမောင်းထိုးပြနေတယ်လို့ပါဒီနှစ်ယောက်ကကောက်ကွင်းကားမောင်းနေနေရင် drift တွေပါဆွဲပြခဲ့တာကြောင့်ဘေးမှာထိုင်နေတဲ့သူကမျက်ခင်းပြင်ပေါ်ကိုလွင့်ဆင်သွားခဲ့ရပါတယ်။သတင်းတက်ဆက်မှုအမျိုးသမီးကတော့နှစ်ချက်တက်ထားပြီးသူမစိတ်ကြိုက်တဲ့ချင်းနဲ့ကနေခဲ့ပြင်မဲ့သူမကကင်မရာမြင်ကွင်းထဲမှာရှိနေတုံးပဲဆိုတာသတိထားမိပုံမရပါဘူး။ COVID ကာလတုန်းကသတင်းတက်ဆက်သူတွေအောင်အင်းကနေတဆင့်သတင်းတက်ဆက်ရပြီးကမောကမဖြစ်တွေအများကြီးဖြစ်ပွားခဲ့ပါတယ်။အခုလေကလေးမေတူကကြာကြာနာနာဝစ်ဆင်ပြီးတဲ့ရင်တက်ဆက်နေပြီမဲ့သူမရဲ့ကလေးဖြစ်သူကတော့သူမလှုပ်လှုပ်တဲ့နေရာမှာလိုက်ပြီးတော့ရှုပ်နေခဲ့ပါတယ်။ဒါကတော့အနောက်ကနေအလုတ်လိုက်ရှုပ်နေတာကကလေးမဟုတ်ပဲအဖိုးဖြစ်သူရဲ့ဇနီးတဲ့ဖြစ်ပါတယ်။ဒီမြင်ကွင်းကိုကြည့်ရတာဘလောက်ထိကြည်နူးစရာကောင်းလဲဆိုတာကျွန်တော်တို့တွေးကြည့်ယုံနေတယ်ကြည်နက်စရာပါ။ဒီအဖြစ်ကတော့ပြိုင်ကားမောင်းသူတဦးနဲ့တရင်တက်ဆက်သူတို့နှစ်ဦးမတော်တဆနှစ်ခန်းချင်းနမ်းမိခဲ့ကြတဲ့အဖြစ်တစ်ခုဖြစ်ပါတယ်။လူတစ်ယောက်ဟာခွေးတစ်ကောင်ကိုအင်တာဗျူးကြည့်ဖို့စူးစမ်းခဲ့ပေမဲ့ခွေးပြည့်သူကတော့ဘာမှနားမလဲပဲမိုက်ကိုချီပြီးထွက်ပြေးသွားခဲ့ပါလေ။ရာသီဥတုသတင်းတင်ဆက်သူဟာရာသီဥတုအေးနေတာကြောင့်ကြီးရှုနေတဲ့သူတွေကိုဂရုစိုက်ဖို့မှာချားနေပြီမဲ့။သူမကိုယ်တိုင်ကိုကနမောနမဲနဲ့ချော်လဲခဲ့တဲ့ဖြစ်ရည်လေးပါ။ဒီအဖြစ်ကတော့တော်တော်များများတည်ပြီးသားဖြစ်ပြီးတော့အယမ်းမာတယ်ဆိုတော့ Tesla Cybertruck ရဲ့တန်လုံးနဲ့ပြစ်တာကိုမှန်နေကြည့်သွားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါလေ။နိုင်ငံရေးကောင်းဆောင်တွေတွေ့ဆုံတဲ့အခါမှာနှုတ်ဆက်တယ်ဆိုတော့တာမန်ပေမဲ့လေဒီနိုင်ငံရေးကောင်းဆောင်၃ဦးရဲ့လက်ဆွဲနှုတ်ဆက်နီးကတော့တော်တော်လေးကိုကြောင်တောင်နိုင်ပါတယ်။ Kendall Jenner ကတော့အတော်လေးကိုနာမည်ကြီးပြီးအောင်မြင်တဲ့အစီအစဉ်တင်ဆက်သူတယောက်ပါ။ဒါပေမဲ့သူကအစီအစဉ်တစ်ခုတင်ဆက်နေတုန်းမှမကြွေးကျင်တဲ့ဘာသာစကားတစ်ခုကိုမှားယွင်းပြောဆိုခဲ့ပြီးသူမရဲ့မှားယွင်းပြောဆိုမှုအပေါ်ကိုပရိသတ်တွေကခွက်ထိုးခွက်လန့်ရင်မောခဲ့ပါတယ်။ဒါကတော့ Kanye West ရဲ့ဇလံဖြစ်ပြီးတော့သူဟာစကားပြောစီစဉ်တစ်ခုမှငုတ်တုတ်ထိုင်ပြီးမျက်လုံးဖွင့်ကအိပ်ပျော်နေခဲ့ပါတယ်။ဒီကလေးကတော့အတော်ကိုမျက်နှာပြောင်းနိုင်တဲ့ကလေးပါပဲ။သူဟာသတင်းတက်ဆက်သူရဲ့အနောက်မှာခက်တီတီနဲ့တွားပြီးတော့ရှာထုတ်ပြနေခဲ့ပါတယ်။သတင်းတက်ဆက်သူကဒါကိုမသိပေမဲ့ကင်မရာမန်နဲ့ကြည့်ရှုသူအပေါင်းကတော့ခွက်ထိုးခွက်လန့်ရင်းနေမှာအသေးကြပါ။ဒီမင်းသမီးကတော့ဘသူလဲဆိုတာအထူးတလည်းမိတ်ဆက်ပေးစရာမလိုပါဘူး။သူမကိုသွေးဆုပ်ဖောက်ကောင်းကားနဲ့လူသိများပြီးတော့သူမဟာစုတစိတ်တက်ယူနေတုန်းမှာစုတစိတ်ဟာလက်ထဲကနေပြုတ်ကျပြီးစုတစိတ်ကကွဲသွားခဲ့ပါတယ်။ဒီလူကတော့မိမရှိမှရှိုးပြကျင်တာကြောင့်အရှက်ကွဲခဲ့တာပါ။သူဟာသူ့ရှိကလူငယ်လေးလောက်တလိုမျိုးလောက်ပြခဲ့ပါတယ်။သူ့အတွက်ကန်ဆိုးခဲ့တာကသူဟာစတိုင်ပန်ကိုဝစ်ထားတာကြောင့်အားရပါးရခုံလိုက်တဲ့အချိန်မှာဘောင်းမီကွာပြဲသွားခဲ့ပါတယ်။ online ပေါ်ကညံစမ်းတစ်ခုရဲ့အဖြစ်ကိုကြော်ညာဖို့လောက်တဲ့အချိန်မှာအစီအစဉ်တင်ဆက်သူကအချိန်ကိုက်ဆိုသလိုချော်လဲခဲ့ပါတယ်။သူဟာမေးလဲသွားပုံရပြီးတော့အနီးနားကဝန်ထမ်းတွေကတော့လာပြီးတော့တွဲထူခဲ့ရပါတယ်။ဒီအဖြစ်ကတော့ American Idol မှာဖြစ်ပျက်ခဲ့တဲ့အဖြစ်ဖြစ်ပြီးတော့အစီအစဉ်တင်ဆက်သူကရေတက်ဆက်နားမှာချော်လဲပြီးတော့လဲကျသွားခဲ့တာဖြစ်ပါတယ်။ဒီအစီအစဉ်တင်ဆက်သူကတော့အလွန်ကိုပဲလန့်တက်ပုံရပါတယ်။သူ့အနားကိုရုတ်တရက်စပိုက်တာမန်ခုံချလာတဲ့အခါမှာသူမကချက်ချင်းဆိုသလိုပဲမေးလဲသွားခဲ့ပါတယ်။သူမနေရာမှာကျွန်တော်တို့သာဆိုရင်တော့အလွန်ကိုဝမ်းသာပြီးဓာတ်ပုံတွဲရိုက်မှာအသေးကြပါ။ဒီလိုမျိုးတငယ်ချင်းအချစ်တွေကိုမျှဝေရတာလောက်ပျော်ဖို့ကောင်းတာမရှိပါဘူး။ The Rock ဟာသူ့ရဲ့တငယ်ချင်းဖြစ်သူကိုနှုတ်ဆက်ခဲ့ပြီးဒီလိုမျိုးနှုတ်ဆက်ခဲ့ပုံကလည်း online ပုံမှာပြန့်နှံ့ခဲ့ပါတယ်။အစီအစဉ်တင်ဆက်သူတွေဟာတင့်တော်တဲ့အဝတ်အစားတွေကိုဝတ်ဆင်တင်ပြီးမတင့်တော်တဲ့အဝတ်အစားတွေကြောင့်အရှက်တကွဲဖြစ်ရတဲ့ဖြစ်ရက်တွေအများကြီးပါပဲ။အရှိမှာတော့နာမည်ကြီးကားနှစ်စီးကတစ်စီးတစ်စီးဝင်တိုက်မိပေမဲ့အနောက်ကကားကတော့တိုက်မိဖို့ကိုလက်နှလုံးစာလောက်ပဲလိုခဲ့တာပါ။ဒါကတော်တော်လေးကိုကံကောင်းနေလို့တတ်မှတ်နိုင်ပါတယ်။ဒီတယောက်ကတော့ပရိသတ်တွေကြားတဲ့ကိုဂျက်ကက်အင်ကြီးချုပ်ပြီးကျွယ်ပြခဲ့ပေမဲ့ကံဆိုးစွာပဲသူ့ကိုယ်ပေါ်မှာစိုင်းထားတဲ့ကျိုးတွေကြောင့်ဂျက်ကက်အင်ကြီးကအဝေးကိုမရောက်ပဲသူ့စီကိုပဲပြန်ရောက်နေခဲ့ပါတယ်။အရွယ်ရောက်ပြီးသားယောက်ျားလေးတိုင်းမှာကလေးဆန်နဲ့စိတ်ရှိနေသေးတယ်ဆိုတာဒီဗီဒီယိုကသက်သေပါ။ဒီဘောလုံးသမားတွေကကဘာကျော်တွေဖြစ်ကြပေမဲ့ပျော်ပျော်နေတတ်ကြပြီးတရင်တော့တူးကိုစနောက်နေတာဗီဒီယိုထဲမှာမြင်တွေ့နိုင်ပါတယ်။ဒီနေ့နောက်ဆုံးအနေနဲ့ Morgan Freeman နဲ့ Jimmy တို့ရဲ့ Helium Gas တွေကိုရှိုက်သွင်းပြီးဇက်ကားရဲ့အရေးကြီးတဲ့ dialogue တွေကိုပြန်ပြောတာကိုနားထောင်ကြည့်လိုက်ပါ။ဒီဦးတက်အောင်ရင်းနေမှာသိကြပါလေ။ကဲဒီနေ့ဗီဒီယိုလေးကိုဒီမှာပဲဆုံးသတ်ပါရစေ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးများကြီးတင်ပါတယ်။